ဘီယိုလိုက်စတိုင်ကိုကျင့်ရှိနေကြတော့ခုနရသာသမိရဟန်းရှင်လူပီသူအားလုံးဘေးရန်ကင်း၍အမှန်ချမ်းသာကြပါစေလို့နှုတ်ခွန်းဆက်တာအပါပဲ။ယခုယာသည်ဆက်ဝန်တို့ရဲ့ကာလတွေအားလည်းတရရဲ့တရတလာပြီးတလာတနှစ်ပြီးတနှစ်ဆိုသလိုပဲကာလတွေပြောင်းလဲဖြစ်ပေါ်လာတာယခုဇူလိုင်လ15ရက်နေ့21ရက်ခုရောက်ရှိလို့လာပါပြီ။ယခုဇူလိုင် စ9ရက်ကနေ21ရက်တွင်ကန်ကြမာဆိုင်ရာဆက်နေရသည်ဝါစီတဲ့ပတ်တဲ့ပြောပြပြေးပါမှာပိတ်တာရာဒီဘွားတွေဆိုတာ AP 21မေ21ဈာမှာငွေဖွားသူတွေဖြစ်ပါတယ်ဒီရာဒီဘွားတွေဟာယခုဇူလိုင်5ရက်နေ့21ဈာမှာငွေဝင်လမ်းကြောင်းတွေအဟောင်းတွေရောပြန်ကောင်းတယ်လို့အတစ်အဆန်းတွေပေါ်လာမှာဖြစ်ပါတယ်ခက်ခဲတဲ့ ကိစ္စတွေမှာလွယ်ကူချောမွေ့သွားတလို့တွန်းအားပေးပြီးနောက်နဲ့ရှေ့နဲ့ဘေးနဲ့ပတ်ဝန်းကျင်နဲ့ပေါ့ဆနှိမ့်နိုင်တွန်းအားပေးဆက်တွယ်လာတာတွေတွေ့ရပါတယ်။တိုးတက်ကြီးပွားမဲ့အခွင့်အရေးကောင်းတွေကြုံတယ်လို့သင်န်းနေခရီးကိစ္စတွေအင်တာဗျူးကိစ္စတွေဖြေဆိုရပါလိမ့်မယ်အောင်မြင်ပါလိမ့်မယ်။ဈာမယေရှုတော်ကနေကြည်ရင်နည်းနည်းသတိထားဖို့တော့လိုတယ်။ကြီးကြီးကျယ်ကျယ်မဖြစ်တော့လဲအခိုက်အတန့်အသေးအမွှားလေးတွေဖြစ်တတ်ပါတယ်။ အစိကူစိတ်နဲ့ပြန်ပြီးကုတာဖို့တော့လိုပါလေ။တာမန်ဖြစ်တဲ့တုတ်ကွေးယောဂဟူကုပြယောဂလို့မိမိစိတ်ကထင်မှုရှိတယ်။အဲ့ဒါကိုစိတ်ကနေစိတ်နဲ့ပြန်ပြီးဖြောက်ပြလိုက်ပါ။ပညာရေးကောင်းတဲ့အချိန်ဖြစ်တဲ့ပြညာရေးကိုခယူးဆိုင်ပြီးဖြည့်ဆူတာတွေသင်ကြားတာတွေဆက်သွဲတာတွေလုပ်ပါ။အလောက်ရသူကိစ္စတွေရတော့ပုံမှန်ပဲရှိတယ်ဝင်ငွေတော့ကောင်းနေလိမ့်မယ်။ချစ်သူရေးရနှလုံးသားကိစ္စတွေရတော့ ပို့ပြီးတော့ရှေ့တူလာမယ်၊တာယာလာမယ်၊နှီးဇက်လာမယ်၊ကြောချင်းကပ်ရင်ဒီကအခြေအနေတွေဖြစ်ပေါ်လာမယ်။အိမ်တော်ရှင်တွေအရင်ထဲကတော့ပျော်ရွှင်တာယာတဲ့အမိသားသူဘဝကိုရရှိတဲ့အချိန်မှာပဲ။တတိထားမလေးတစ်ချက်ရှိပါတယ်။ရှင်ဟောင်း၊မျိုးဟောင်း၊တငယ်ချင်းဟောင်း၊မိဟောင်း၊ခြွေဟောင်းတွေအိမ်ကိုရောက်လာမယ်၊အလုတ်ကိုရောက်လာမယ်။အကူကြီးတွေတောင်းခံလိမ့်မယ်။အဲပေးနိုင်တဲ့အကူကြီးကိုပေးလိုက်ပြီးတော့မြန်မြန်ဆန်ဆန်ပြန်လွှတ်လိုက်ပါ။ ကြာကြာဆွဲထားရေမိမိတို့အိမ်တော်ကြီးစီးပွားရေးတွေမှာတောကလေးတွေဝင်လာဖို့ရှိပါတယ်။အဲ့တော့ဒီရက်တရက်ပတ်မှာကံကောင်းခြင်းတွေအညာလေးတွေပျောက်ခြင်းတွေပူရွေးပူရွေးကောင်းခြင်းတွေဆိုရင်အကွက်တွေအစင်းတွေအยาวနှမျိုးသုံးမျိုးရောထွေးတာလေးတွေဝင်ပြပါနေ့တိုင်းနေ့တိုင်းဘဂဝါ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 နဲ့ပရိဆက်ပါစိတ်အကျော်နှမျိုးသုံးမျိုးပန်းနှမျိုးသုံးမျိုးအိမ်ကမြတ်စွာဘုရားရုပ်ပွားတော်မြတ်ကူ ထူတမ်းပေးပါထီထိုးရင်တော့ပေါက်အားကောင်းနေတဲ့အချိန်ဖြစ်တဲ့အတွက်မိမိရဲ့မွေးနေ့နောက်မိမိရဲ့မွေးနေ့ရဲ့တုံးရမြောက်နေ့အသလူနေ့မျိုးတွေမှာ၈တင်၅အတွဲ၅တင်အတွဲဟုတန်တွင်းကနေအခရာကြာတူရိအခရာများနဲ့ကံစမ်းပေးပါဘိုးပိဋ္တကြီးဖေးရန်ခတ်တဲ့အန်တဲ့ခတ်တဲ့ကင်းဝေးပြီးစာမချမ်းသာကံကောင်း၍နိဗ္ဗာန်ရကြပါသည်လို့ဆူတောင်းလိုက်ပါတယ်ခမရာ